ကာလာပေါင်စီတဲ့ဈေးနှိမ်ဝယ်တာကြောင့်နှမ်းဆိုင်တောင်သူတွေဈေးကောင်းမရပဲတွက်ချင်မကိုက်ဖြစ်နေတယ်လို့သိရပါတယ်ဒီသတင်းကိုတော့ကွန်မင်းညိုပေးပို့ထားတာပါရှင် စစ်ကောင်စီလက်ထက်မှာနိုင်ငံတကာကအစီအဝါရေးပိတ်ဆို့ထားတာကြောင့်ဒေတာရင်းထွက်ကုန်တွေပြပဖို့ကိုယ်တိုင်အခါကာလာပေါင်စီတဲ့ဈေးနှိမ်ခံရတာတွေရှိနေပါတယ်။နှမ်းကိုပြပနိုင်ငံတွေကိုပို့ရမှာလဲစီဝါကူတန်းဌာနကအမှန်တကယ်လုတ်ကင်နေတဲ့ကုန်တွေကိုပါမစ်ချမပေးပဲစစ်ဘိုတွေကိုပဲချပေးထားတာကြောင့်သူတို့စီကလည်းတဆင့်ပြန်ဝယ်ရတဲ့ပါမစ်ဈေးကစက်တသိန်းကနေစက်ခွန်းတသိန်းအထိပေးရတယ
ွေးတင်ကောက်နေရပြီးတောင်သူတွေရတဲ့လောက်ဈေးမရကြဘူးလို့နှန်းကုန်တယ်တယောက်ကပြောပါတယ်ပုံမှန်အားဖြင့်ဆိုရင်ဗျာတောင်သူတွေကခုပေးနေတဲ့တသိန်းတပေါင်းဝယ်တယ်ဆိုပုံမှန်ဆိုကျွန်တော်တို့ကတသိန်းခွဲလောက်ပေးဝယ်လို့ရတယ်ဒါပေမဲ့အခုနှန်းကိုဒီပေါ့ကိုနှန်းတင်ပို့ပန်ဆိုလို့ရှိရင်နှန်းတန်ကိုဒီပေါ့ကူတန်းကို17သိန်းအခွန်ဆောင်ရတယ်ဒါပေမဲ့အဲ့ဒီဟာကတန်းပါမယ်ထုတ်လို့မရဘူးမရဘူးဆိုတာသူတို့ဒီစစ်တပ်ကသူတို့နဲ့နှိစက်တဲ့သူတွေကိုပဲပါမယ်ပေးတာပါမယ်ပေးတော့အဲ့ဒီလူတွေရှိရတဆင့်ပြန်ယူရတာအဲ့ဒီပါမယ်ကတရဝင်း17သိန်းဒါပေမဲ့သူတို့ရှင်တဆင့်ပြန်ဝင်18သိန်းလောက်ကျွန်တော်တို့ပေးရတယ်။ဒါတဒန်ဆိုတာ693ဘိတ်တာပဲ18သိန်းကို693ဘိတ်တာနဲ့စားကြည့်လိုက်အဲ့ဒါဆိုရင်တဘိတ်တာပေါ်မှာ2000ကျော်သွားပြီ။နှန်းတင်းမှာ15ဘိတ်တာပဲရှိတော့ဒတင်းပေါ်မှာ4000လိပါလောက်ကျသွားတယ်။လိုလာကနှန်းဒတင်းအပေါ်မှာစီဝါကူတန်းကိုပေးရတဲ့အခွန်က4000ဝန်းကျင်လောက်ဖြစ်အဲ့ဒါတကြောင်နောက်တစ်ခါနေဇက်ဂိတ်တွေကိုကားနဲ့သွားတဲ့ခါကျတော့ဒီတွဲကားတစ်စီးကိုထိတ်တွေဖြတ်လို့ရှိရင်ချုပ်ဂိတ်တွေလည်း3သိန်းလောက်ပေးရတယ်။တချို့ဂိတ်တွေလည်း5သိန်းလောက်ပေးရတယ်။အဲ့ဒါတော့ဂိတ်က6ဂိတ်လောက်ရှိတယ်။အဲ့ဒီဟာတွေပေါင်းလိုက်တဲ့ခါကျတော့ကုန်တယ်ကလိုအပ်ဖက်နဲ့ဒီနှမ်းတတင်းအပေါ်မှာကုန်ကြစီတွေကများကုန်။များကုန်တဲ့ခါကျတော့အဲ့ဒီဈေးတွေအကုန်လုံးကနောက်ဆုံးတောင်းသူပေါ်မှာပဲသွားနေတာပဲ။ကုန်ငယ်တွေကဈေးပြီးဝယ်ခြင်းနဲ့ဒါပေမဲ့ဒီကကုတန်းမှာတရဝင်းအခွန်ကမြင်ရတဲ့ဈေးလေးကိုကိုယ်တိုင်သွားလျှောက်လို့မရတော့အဲ့တော့အဲ့ဒီကောင်တွေရှိရကျွန်တော်တို့တကယ်ကုန်တွေတွေကပြန်ဝယ်ရဝယ်ရတော့အဲ့မှာနေသွားပြီးတော့တခါတကန်းပေါ်မှာ9.6တင်းတော့ဈေးကထပ်မြင့်သွားနှမ်းကစထွက်ခါစားမှာတင်းကို3,200အထိဈေးရခဲ့ကြပေမဲ့အခုကတော့8,000ကျပ်ဈေးအထိထိုးကြတော့ပါလေ3ရက်ကစိုက်ပြူပြီးတေကောက်ကို8တင်းပဲထွက်တဲ့တောင်သူတယောက်အနေနဲ့ကအလုသမားကအထွေထွေဈေးတွေနှုတ်လိုက်ရင်3လလောက်အလုလုပြီးတလောက်ကို3,000လောက်ပဲရတဲ့အလုမျိုးဖြစ်တာကြောင့်မကိုက်ဘူးလို့တောင်ကူမြို့နယ်တွေကတောင်သူတယောက်ကပြောပါတယ်ရှစ်လပိုင်းကျော်လာကထွက်တဲ့တတင်းအောင်တတင်းနှစ်တောင်ရအဲ့နောက်ပိုင်းလူကြီးနဲ့အရှိတ်တွေများလာတော့လူကြီးနဲ့ဆီကကြာတာကျွန်တော်9000လင်းပြီးနောက်ရက်ကျ8000ဖြစ်သွားတော့ဟုတ်ကဲ့8000နဲ့ဆိုရင်မကိုက်ဘူးပေါ့မကွေးတိုင်းဘက်ကတောင်သူတွေကတော့အခုနှစ်ကလိုအားကအနေနဲ့တော့ရှုံးတယ်လို့ပြောလို့ရပါမယ်ကုန်စည်လုံးတက်လာတာနဲ့အတူနှမ်းစည်ပါတက်လာတော့ငွေအနေနဲ့မရှုံးဘူးလို့ဆိုပါတယ်ဒါပေမဲ့နှမ်းနဲ့ဆိုင်တောင်သူတွေကတော့တွက်ချေတိတ်မကြိုက်ကြဘူးလို့ကမ္မမြွနယ်တွေကနှမ်းဆိုင်တောင်သူတယောက်ကပြောပါတယ်။ကမ္မလောကခေတ္တရင်တော့ရှုံးတာပေါ့လေသူတို့လည်းဒီလိုနှစ်မှတော့အထွန်းလုံးလေးကမှန်းတော့အားလုံးတော့ချုံးကြီးရတော့ကြိုက်ကြပါလေ။နှမ်းနဲ့ကတော့ဆားပေါ့လေ။မနစ်ကနှမ်းနဲ့ကတော့ဂျပန်ကရင်တိုင်းရဲ့ဝယ်တော့9000ဒီနေ့လည်း9000တိတ်မရှိသေး။အဲချုံးကြီးနှမ်းကြီးကြတော့မနစ်က6000လောက်ပဲရှိသေး။ဒီနေ့လည်းဒီနေ့9000တိတ်တော့ရှိတော့ဘုံလေးလုပ်တဲ့ဘုံကြီးရတယ်တက်လာတာဟုတ်။နှမ်းနဲ့ဆက်ကြည့်လူတွေကတော့စိတ်ကြိုက်နေတာပေါ့။မြန်မာနိုင်ငံမှာနှမ်းကိုမကွေးတိုင်း၊စကိုင်းတိုင်း၊ပဲခူးတိုင်းတွေမှာအဓိကစိုက်ပျိုးကြပြီးတခြားဒေသတွေမှာလည်းရေမိုပစ်တဲ့ကုန်းမြေတွေမှာစိုက်ပျိုးလေးရှိပါတယ်။နှမ်းနဲ့နှမ်းနီနှမ်းမြူဆိုပြီး၃မျိုးစိုက်ပျိုးကြပြီးနှမ်းမြူကတော့မကွေးတိုင်းထဲမှာပဲစိုက်ပျိုးလေးရှိပါတယ်။အများစုကတော့နှမ်းနဲ့နှမ်းနီကိုဈေးကွက်ပေါ်မူတည်ပြီးစိုက်ပျိုးလေးရှိကြပါတယ်။နှမ်းကတက်တန်း၃လပဲကြပြီးတေကကို၅ရင်းကနေ18တင်းအထိထွက်ကြပါတယ်။အခုလိုပါမစ်ဈေးကွက်ဖြစ်ပေါ်နေတဲ့နှမ်းဈေးကွက်နဲ့ပတ်သက်လို့စစ်ကောင်စီကစီဝါကူတန်းဝန်ကြီးဌာနရဲ့ဖုန်းကနေဆက်သွယ်မေးမြန်းခဲ့ပေမဲ့တက်ဆင်ထားတာမရှိဘူးလို့ဖြေဆိုသွားပါတယ်ကျွန်တော်မင်းညိုပါခင်ဗျာ